ဘက်ရုပ်သံပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ live ပါဒနာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ရဲ့ live ပါဒနာအစီအစဉ်မှာအစရောကိုငယ်စုရဲ့ချစ်စနီမမိုးတော်တာကိုမိမတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။မိုင်မင်္ဂလာပါရှင်။ဟုတ်တွေ့ရတာဝမ်းသာပါတယ်။ဝမ်းသာပါတယ်။ဟုတ်ကဲ့ပါ။အခုပေါ့နော်ဒီအစရောကိုငယ်စုပေါ့နော်အကိုရဲ့ဒီမိသားစုအကြောင်းကိုပရိသတ်တွေကစိတ်ဝင်စားနေကြတယ်။အဲ့တော့ညီမနည်းနည်းလေးဆက်စုကြည့်မယ်။ဟုတ်ကဲ့။အကိုနဲ့မနဲ့ဘယ်လိုမျိုးဆက်ပြီးတော့စုံစည်းဖြစ်တာလဲအဲ့ကြောင်းလေးပြောပြပေးပါ။သူနဲ့မနဲ့ကဟိုးမူဂျိုကလေးကတငယ်ချင်းတန်းနေတငယ်ချင်းတွေပါ။တော့ရှောက်ဟိုအမတို့စင်ရောကစင်းပြောင်းတော့လေတတန်းနေပဲ။အော်အဲ့တော့အဲ့လိုရီစားစားဖြစ်တာပဲအချိန်မှာဆက်ဖြစ်တာ။အမကလည်းငငညာထွက်သွားတယ်ဆယ်တန်းပြီးတော့ပေါ့နော်။ငငညာထွက်သွားတယ်တော့ရှောက်လည်းတငယ်ချင်းမှာပဲ။အမေအမတို့မယူခင်နှစ်နှစ်လောက်ကမှနည်းနည်းတော့ကောင်းရည်စားပြကြရော။အတချင်းနေဆိုတာဆိုတော့လေအမနေအတွက်ကောအဲ့လိုမျိုးတချင်းစားတာလေးအဲ့လိုဆက်ပြရရှိတာ။ဆက်ထားတာရှိရဲ့လို့တော့ပြောပါတယ်။အခုဒီအခွေတက်မှလည်းတပါးလေ။ဩအခွေတက်မှပါရလား။ဩမအတွက်ရော။မဒီအိမ်မူကိစ္စမှာပေါ့နော်။ဒီကိုကအပြင်မှာလည်းအလုပ်တစ်ဖက်ရေပြီးတော့အိမ်မူကိစ္စရေပြီးတော့တသားရဲ့မိမိရဲ့ကျမ်းမာရေးပညာရေဒီလိုမျိုးအကုန်လုံးဘယ်လက်ညံပေါ့နော်။မနေ့ကဘယ်လိုစီမံပြီးတော့လုပ်ဖြစ်လဲ။ဟုတ်ကဲ့။အမကလေအလုပ်တစ်ဖက်နဲ့ဆိုတော့အိမ်မူကိစ္စတွေကိုအကုန်လုံးတော့မလုပ်နိုင်ဘောเนาะကိုငယ်စုရဲ့အမေကပဲအဓိကကူညီပေးတာပေါ့သူတို့ကြောင့်လည်းအမလည်းအလုပ်လုပ်နိုင်တာပေါ့เนาะကျေးဇူးတင်ရမယ်ဟုတ်ဟုတ်ဟုတ်ကျွန်တော်တော့စနေတနင်္ဂနွေအချိန်လောက်ပဲအမပြပြပေါ့ပါဟုတ်အတန်ရှင်းနေပါညာအကုန်လုပ်နိုင်တယ်ဟုတ်အချိန်ပြနိုင်တယ်ပေါ့အပေါ်ဒီရီစားတတန်အမကတော့ပြောနှစ်နှစ်ကြာမှာပေါ့เนาะလက်တွဲဖြစ်တယ်ပေါ့အခုရောအိမ်တော်တတန်ဘာလို့ရှိသွားလဲရှင်အမတို့17နှစ်ရှိပါဩ17နှစ်ရှိသွားပြီပေါ့ဟုတ်ကဲ့အဲ့လိုမျိုးဒီနှစ်ယောက်တစ်ဘဝထူထောင်တဲ့အခါမှာတော့အနေနဲ့အများတော့အခက်အခဲရှိမှာပေါ့เนาะဒီအခက်ခဲတွေရောနှစ်ယောက်ရင်ဆိုင်ပြီးဘယ်လိုကြောက်ဖက်ကြလဲရှင်ဟုတ်ကဲ့အထူးသဖြင့်ကျွန်မတို့ဟိုအမတို့အိမ်အောင်ကြကြပေါ့နော်အဲ့ဒီအချိန်တော့အမတို့မိအောင်လုပ်နိုင်ငံကြမှာနိုင်ငံညာမှာဆိုတော့ဒါတော့မှတငယ်ချင်းချင်းချင်းဟိုကိုထင်တာကဟိုအကုန်လုံးတည်တယ်ပေါ့နော်ဒါပေမဲ့လည်းနှစ်ယောက်တဘွားတော်တော်ရုန်းကန်ရတယ်ဟိုနိုင်ငံညာလည်းဖြစ်တယ်မိဘဆွေမျိုးတိုင်းဝိုင်းလည်းမရှိနေတော့လေအကုန်လုံးဟင်းချက်တာအစားအကုန်လုံးပေါ့နော်အတူတူလက်တွဲနေအောင်လုပ်ခဲ့ရကိုကြီးဆိုအရန်ပန်ပူပါတယ်ပန်ပူတယ်ဟုတ်သူခင်းနေလောင်းအချက်တဲအဲ့လိုမျိုးပြောဖို့ကောင်းတယ်တခါလေးကြာအဲ့အချိန်မျိုးသတိရ Okay ပါအခုရောကိုယ့်ရဲ့ live partner အဖြစ်အဲ့လိုဘယ်လိုမျိုးယုံကြည်ချက်တွေနဲ့ရွေးချယ်ခဲ့ရလဲအဓိကတော့ဟိုတန်ရုံးစင်ပေါ့နော်တကယ်ချင်းလေးတကယ်ချင်းနောက်သူ့ကလည်းတောက်လျှောက်တည်နေတာဆိုတော့သူ့ရဲ့ယူသားမှုအဓိကအဲ့ဒါပါပဲဟုတ်အကုန်နဲ့မှငငယ်လေးရဲ့ခင်လာရပေါ့နော်တငယ်ကြီးနေပြီးတော့ဒါပေမဲ့ငငယ်လေးငငယ်လေးတော့အတိထားရဲ့အချက်တွေနဲ့အိမ်အောင်ကြပြီးရဲ့အခါမှာဒီမတိရဲ့အချက်တွေလည်းရှိမှာပေါ့နော်အဲ့လိုမျိုးအချက်တွေရှိရဲ့အခါမှာရောတိုင်တယောက်နဲ့တယောက်ဦးပေါ့နော်သူညှိပြီးတော့ယူခဲ့ရလေရှင်ဟုတ်ကဲ့ဟုတ်ဟိုဒါတော့မှအမလို့တငယ်ချင်းပေါ့နော်ဟိုအရန်တိတယ်လို့ထင်ခဲ့တာဒါပေမဲ့တကယ်တကယ်အိမ်အောင်ကြတော့နေတတူကဟိုသူ့အချက်ကလေးတွေရှိတယ်သူ့မချိုက်တာလေးရှိတယ်အဲ့ဒီအခါကျတော့ဟိုအရင်တော်တော်ညှိယူခဲ့ရတယ်ညှိယူခဲ့ရဆိုကိုကလည်းသူ့ကိုနားလည်ပေးရတယ်သူကလည်းအဲ့လိုပဲအလျှော့တင်လေးပေါ့နော်သူလည်းကိုကိုနားလည်ပေးရနှစ်နှစ်ယောက်စလုံးကတော့သူ့မှန်ကိုမှန်ရဲ့လို့တော့လုံးလုံးမရဘူးပေါ့နော်ဟိုသူကလည်းရှော့ကိုကလည်းရှော့ရှော့တင်တာလေးတွေရှော့ပြီးတော့အဲ့လိုပဲညှိယူခဲ့ရ17နှစ်ရှိပါတယ်ဟုတ်အခုခဏပေါ့နော်ဒီဒီအင်တော်ရှင်မျိုးသမီးတွေကလည်းဒီအလုတ်တစ်ဖက်နဲ့အဲ့လိုအလုတ်ထွက်လုကြရပေါ့နော်ရင်မောင်းနေကြအဲ့ပေါ်တဲ့အမိုင်းအမြင်လို့ပြောပြပါအောင်ရှင်ကောင်းပါတယ်ဟိုဟိုဘယ်လိုပဲဖြစ်ဖြစ်အိမ်မှာနေတဲ့မိအမေမိဘတွေဟိုကဗာလဲဇနီးမယားတွေအမျိုးသမီးတွေလည်းသူတို့တောင်းဝင်နေသူတို့ပေါ့နော်ဟုတ်ဟိုအမတို့ဆိုလည်းအလုတ်တစ်ဖက်နဲ့ကြတော့တခါလေကြတော့ဟိုဘယ်လိုပြောမလဲ guilty ဖြစ်တယ်ဟိုကိုသားသမီးနဲ့အပြေးမနေနိုင်ဘူးဆိုရင်အစိမ်းမကောင်းမှုလေးပေါ့နော်။ဒါပေမဲ့လည်းတစ်ဖက်ကအခုခေတ်ကြီးကလည်းဟိုနေမယားနှစ်ယောက်အလုပ်လုပ်ရတာမျိုးရှိရဲဆိုတော့လေဟုတ်ဟုတ်ကဲ့ပါ။အခုဆိုအိမ်တော်စုတစ်ခုမှာပေါ့နော်။အိမ်တော်ဦးစီးဆိုတော့သူတို့အခန်းကဏ္ဍကြီးရှိသလားပေါ့နော်။ဒီမိန်းကလေးတွေဒီအိမ်တော်ရှင်မကြီးရဲ့အခန်းကဏ္ဍရောဘယ်လောက်ထိအရေးပါလဲလို့အမအမေနေသုံးသပ်ပြပါအောင်ရှင်။အမတော်ကနှစ်ဦးနှစ်ဖက်ပေါ့နော်။အိမ်တော်ဦးစီးလည်းသူကံအခန်းကဏ္ဍလေးရောအရေးကြီးတယ်လို့အမတော်အမျိုးသမီးတွေလည်းအရေးကြီးပါတယ်။ဘာဖြစ်ဖြစ်ဟိုအမျိုးသားကိုအမျိုးသားရှေ့ရောက်ဖို့ကိုအမျိုးသားအောင်မြင်ဖို့ပေါ့နော်။နောက်ဒီမိသားစုကလေးတွေအစားဆက်ဆက်ရရအစဉ်ပြေဖို့ဒီအမေလုတ်တဲ့လူဇနီးဖြစ်တဲ့လူကပဲပတ်ပူရမှာသူတို့ကိုဘယ်လိုနားလည်ပေးရမလဲသူတို့ဟိုအရင်တိကျက်လို့လည်းမရအောင်လေအဲ့တော့သူတို့ကိုဘယ်လိုအလျှော့အတင်းလေးနဲ့ဘယ်လိုလေး control လုပ်ပေးရမလဲဆိုတာမျိုးလေးပေါ့နော်ပတ်ပူကအရင်ရေးကြည့်ပါအိမ်အောင်လက်တွဲပေါ်ကိုဒီရွေးချယ်တဲ့အခါမှာဘယ်လိုမျိုးကြည့်ရမယ်ပေါ့နော်အကြံပြုချက်စကားလေးပြောပြပါအောင်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့ဟိုအတိကတော့လေဟိုအမဆူလဲသူ့ကိုတန်ရောစင်ရှိလို့သူ့ကိုချစ်လို့ပဲယူခဲ့တာပေါ့နော်ဒါပေမဲ့ဟိုလူကြီးရဲ့ရှေးရိုးစကားလိုပဲဟိုတဲဟုတ်ပြန်มาနေလို့လည်းမရဘူးပုံတော့အဲ့တော့နှစ်ဦးနှစ်ဖက်စူးစမ်းရမှာပေါ့အိမ်အောင်ကြတဲ့အချိန်မှာသူစူးစမ်းတယ်လို့ကိုယ်လည်းစူးစမ်းရမယ်နောက်အထူးသဖြင့်တာသမီးတွေရလာတဲ့အချိန်မှာတာသမီးတွေတင်တောင်းတင်နေဖြစ်ဖို့ပေါ့နော်အမားတို့အနေနဲ့နှစ်ယောက်စလုံးစူးစမ်းရတာပေါ့လေဟုတ်ဟုတ်ကဲ့ပါမအေးအခုဒီကိုကိုတိုင်းကရောဒီဇနီးကောင်ဒီအရှင်မကောင်ဖြစ်အောင်ဘယ်လိုမျိုးနေထိုင်လဲမအမကကိုနိုင်ကလည်းကိုဇနီးကောင်တော့ပြောချင်ပါဘူးဒါပေမဲ့ဟိုအမတတ်နိုင်ဘယ်လောက်ပေါ့နော်ဟိုအလုပ်တစ်ဖက်နဲ့တစ်ဖက်ကလည်းအိမ်နောက်တောင်ဝင်ကြအောင်တော့
နေရပေါ့လေအဲ့ဒီလိုပဲအမျိုးသားအနေနဲ့ဘာလို့အပ်လဲတတ်နိုင်သမျှပံ့ပိုးပေးတယ်ဟိုဟာအမေအနေနဲ့လည်းတာသမီတွေဘာလို့အပ်လဲပေါ့နော်နောက်ကနေသူတို့ပံ့ပိုးပေးတယ်ပေါ့လေဟိုအဲ့လိုနဲ့ပဲဒီအိမ်နောင်ကိုညီမအောင်ထင်သိရတာပါပဲဟုတ်ကဲ့ပါမဒီလိုမျိုးပေါ့နော်ညှိယူနေတဲ့ကြားထဲဟာကိုအိမ်နောင်ရဲ့ဖြစ်စီမွေတော့ရှိလာနေတာပေါ့နော်အဲ့ဟာရောဘယ်လိုမျိုးအဲ့လိုကြော်လှားလဲမနေနဲ့ဟုတ်ကဲ့ဟိုအတိတ်ကတော့အိမ်နောင်ရဲ့ဖြစ်စီမှုဆိုတာသူ့ရဲ့ကိုယ်ရဲ့ပေါ့နော်ညှိနိုင်ရတာပေါ့လေအဲ့တော့တခါလေကြရင်အခက်အခဲလေးရှိရယ်ပြဿနာလေးရှိရယ်ကိုငယ်စုကိုလည်းအမအရှင်းပြပေးတယ်အဲ့လိုပဲသူကလည်းနားလည်ပေးတယ်အဲ့တော့ဟိုသူရဲ့သူကောင်းလို့လည်းပါတာပေါ့နော်သူကလည်းညှိယူပေးတာအမကလည်းဟိုပုံဝင်လေးလေးပြပြတာအဲ့လိုပဲတခါလေကြရင်သူလည်းယောက်ျားလေးပြီးသားကြသူလည်းစိတ်မြတ်တာလေးလည်းရှိပါပေါ့အဲ့ဒီအခါကျရင်သူလည်းအမပုံဝင်လေးပြောရင်းညှိယူပေးရယ်ပေါ့နော်အဲ့တော့ဟိုလင်မယားနှစ်ယောက်ပဲညှိယူကြရတာဟုတ်ကဲ့ပါမကြီးအခုလိုမျိုးပေါ့နော်မေးသမျှပြပြဆုံဆုံးဖြေကြပေးတော့ကျေးဇူးအများကြီးတင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ညီလေးလည်းဟုတ်ကဲ့ပါပြည့်တယ်များရှင်အခုဒီတစ်ပတ်ရဲ့ live partner အစီအစဉ်မှာဆိုတော့ကိုငယ်စုရဲ့ချစ်စင်နေမဲ့မိုးတော်တော်မင်းမြတ်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ပြည့်တယ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်